ကျွန်တော်ရဲ့ချမိတ်ဆွေတငယ်ချင်းညီကိုမောင်နှမများအားလုံးနော်မင်္ဂလာပါလို့ ASM Basic Electronic Projects ကနေပြီးတော့ပြန်လည်ကြိုဆိုပါရစေ။မနေ့ကတင်ပေးထားတဲ့နော် Homemade 3.7 volt battery charger နော် Part-2 လေးကိုနော်3.8 volt ဓာတ်ခဲအသင်းဆက်ပြုလုပ်နည်းလေးနော်ဒုတိယပိုင်းကိုဆက်လက်ပြီးတော့မျှဝေပေးသွားမှာဖြစ်ပါတယ်။ဒီဗီဒီယိုလေးအတူတူကြည့်လိုက်ကြရအောင်။နော်ဒီ LED နဲ့ခုနက transistor ဆင်ထားတဲ့နော် circuit လေးနဲ့ဆက်တော့မှာဖြစ်ပါတယ်ခုနကဒီအစိမ်းရောင် LED နော်အစိမ်းရောင် LED ရဲ့အနှုတ်ငုတ်ကိုခုနကဒီ transistor ရဲ့ base မှာတက်ထားတဲ့ diode နော် diode ရဲ့အပေါင်းနဲ့ဆက်မှာဖြစ်ပါတယ် diode ရဲ့အပေါင်းနဲ့ LED အစိမ်းရောင်ရဲ့နော်အနှုတ်ငုတ်လေးကိုခဲတိုးလိုက်တာဖြစ်ပါတယ်နော်ငါဒီမီလိုင်းပြေးတဲ့အပြားလေးထဲမှာပဲလောက်ရဆိုနေရာကတော့နည်းနည်းကျဉ်းတာပေါ့ဗျာနော်စိုက်ကပြားမဟုတ်တဲ့အတွက်ဒါကတော့အဆင်ပြေလို့ကြည့်လို့ရတာဖြစ်ပါတယ်ဒါကြတော့ wire တွေနော်ဒီ resistor transistor ငုတ်လေးတွေကတစ်ခုနဲ့တစ်ခုမထိအောင်လို့ဒီမှာတော့ကျွန်တော်အဲ့လို pipe ကလေးတွေပေါ့နော် pipe ကလေးတွေနဲ့အဲ့ကြတော့ဓာတ်ခဲရဲ့နော်အနှုတ်ဘက်ပေါ့ spring လေးရှိတဲ့အနှုတ်ဘက်ကခုနကဒီ transistor ရဲ့ emitter နဲ့ဆက်ထားတဲ့ diode ပေါ့နော်တခြားတစ်ဖက် diode ရဲ့ဒါအပေါင်းနဲ့ဆက်မှာဖြစ်ပါတယ်ပြန်ပြောပါမယ်ဒီ diode ရဲ့နော်အပေါင်းငုတ်နဲ့ battery ကိုသွားမဲ့ခုနက spring လေးရှိတဲ့ဘက်နဲ့နော် wire ကျိုးအဖြူရောင်လေးနဲ့ဆက်လိုက်တာဖြစ်ပါတယ်နော်ပြန်ပြောပါမယ်ခင်ဗျာ diode ရဲ့အပေါင်းနဲ့ဒီဓာတ်ခဲဘက်ကိုသွားမယ်နော်စပရင်လေးရှိတဲ့အနှုတ်ဘက်ဝါယာကျိုးအဖြူလေးနဲ့ဆက်လိုက်တာပါပြီးရင်ပိုက်ကလေးဒါတစ်ခုနဲ့တစ်ခုမထိအောင်ပိုက်ကလေးခံလိုက်တာပါနော်ကော်လတာကကျွန်တော်220အောင်တက်ရမှာအဲ့ဒါနည်းနည်းတက်တာလွဲသွားလို့ပါနော်နီညိုပါနော်နီညိုကော်လတာကနီညိုပါ220အောင်လေးနဲ့ဆက်ရမှာဖြစ်ပါတယ်ဒီ color code အကြောင်းလေးလည်းကျွန်တော်ရှေ့ဗီဒီယိုမှာတင်ထားတာရှိပါတယ်နော်ဒီ resistor တန်ဖိုးဖတ်နည်းလေးတွေရှေ့မှာတင်ထားတာရှိပါတယ်အဲ့မှာလည်းပြန်လဲကြည့်ရှုလို့ရပါတယ်နော်နောက်တစ်ခါ LED ဒီအစိမ်းရောင်လေးရဲ့နော်အပေါင်းငုတ်ပေါ့နော်အပေါင်းငုတ်ကိုတော့ဒီ 2.2K 2.2K ကီလိုအိုးပေါ့ဗျာနော် 2.2Kအောင်ရှိတဲ့ဒီ resistor လေးနဲ့ဆက်လိုက်တာဖြစ်ပါတယ်နော် LED ရဲ့အပေါင်းဘက်ကို 2.2 kilo အောင်ရှိတဲ့ resistor လေးနဲ့ဆက်လိုက်တာဖြစ်ပါတယ်အဲ့ဒီ resistor လေးကလည်းကျွန်တော်ဟိုဘက်အထိနော်ဒီ supply ကလာမဲ့အပေါင်းကျိုးနဲ့မမှီလို့ကျွန်တော်ဒီမှာ wire လေးဆက်ရမှာဖြစ်ပါတယ်နော်တကယ်လို့မှီရင်တော့ဆက်ရမှာဒီမှာresistor ငုတ်လေးနည်းနည်းတိုးနေလို့နော်သူကဒီ power supply ရဲ့အပေါင်းနဲ့ဆက်ရမှာပါနော်ငုတ်လေးနည်းနည်းတိုးနေလို့ကျွန်တော်ဒီ wire ကြိုးလေးနဲ့ဆက်လိုက်တာဖြစ်ပါတယ်သူ့ကိုလည်းတခြားဒီငုတ်တွေနဲ့မထိအောင်ဒီ pipe ကလေးနော်ခံလိုက်မှာဖြစ်ပါတယ်နော်တကယ်လို့ circuit ပြားတွေပါရှိရင်တော့ဒီလိုကျိုးတွေပါခံရမလို့ဘူးပေါ့ဗျာကျွန်တော်ကဒီမှာ circuit ပြားမဟုတ်ဘဲနဲ့ဒီတိုင်းပဲဒီမီလိုင်းဆင်နဲ့နော်ဖိုင်ဘာပြားပေါ်မှာလောက်တာဆိုတော့တစ်ခုနဲ့တစ်ခုထိကုန်မှာဆိုလို့အဲ့လိုပိုက်ကလေးတွေခံရတာဖြစ်ပါတယ်နော်ပိုက်ကလေးတွေမခံရင်လည်း circuit ကအလုံးလုံးကောင်းမွန်လောက်မှာမဟုတ်ဘူးအားအကြောင်းပေါ့နော်ခုနကအဲ့ဆိုရင်သူ့ကိုလည်းခုနက2 kilo ohm resistor နဲ့တခါတည်းဆက်လိုက်တာပါနော်သူက power supply အပေါင်းပေးရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဘာကြံသေးလဲဆိုတော့ဒီ battery ရဲ့အပေါင်းဘက်ပေါ့နော်အပေါင်းဘက်ကအဲ့ပန်းရောင်ကြိုးလေးရဲ့နောက်တစ်ခါ LED အနီရောင်လေးရဲ့ဒါပဲကြံပါပဲနော်ဒါ LED အနီရောင်လေးနေရာချလိုက်တာပါ
ဒီ circuit လေးအလုံးလုံးပုံကကျွန်တော်တို့ဒီ power supply ပေးလိုက်ရင်ဒီ LED အစိမ်းရောင်ရောအနီရောင်ရောနှလုံးလုံးလင်းမှာဖြစ်ပါတယ်နော်အားပြည့်သွားပြီဆိုတာနဲ့ဒီအနီရောင်မီးသီးလေးကမှိတ်ပြီးတော့နော်အစိမ်းရောင်မီးသီးလေးပဲလင်းနေရမှာပါနော်အဲ့ဒါဆိုရင်အားပြည့်သွားပါပြီနော်အခုဒါ LED အနီရောင်လေးဆင်လိုက်တက်လိုက်ပါပြီ LED အနီရောင်ကိုတော့ကျွန်တော်တို့ဒီ transistor ရဲ့နော် collector နဲ့ emitter မှာဆက်ရမှာပါဒီမှာလဲသူ transistor အထိမမှီတဲ့အတွက်ကျွန်တော် wire ရိုးလေးနဲ့နော် wire ရိုးလေးနဲ့ဆက်ရမှာဖြစ်ပါတယ် LED ရဲ့အပေါင်းငုတ်ကိုတော့ကျွန်တော်တို့ transistor ရဲ့နော် collector နဲ့ဆက်ရမှာပါပြန်ပြောရမှာခင်ဗျာ LED အနီရောင်လေးရဲ့အပေါင်းဘက်ကိုတော့ transistor ရဲ့နော် collector နဲ့ဆက်ရမှာပါဒါ collector transistor ရဲ့ collector ကိုသွားဆက်လိုက်တာပါနော်ဒီပန်းရောင်ကြိုးလေးရဲ့ဝါကျူးလေးကရှင်းနေရင်လည်းဖြတ်ထုတ်လိုက်တော့ရပါကျွန်တော်အဲ့လိုဖြတ်ပြရမှာဆိုတော့သူနှစ်မျောလို့ဒီတိုင်းအရှိလိုက်လေးပဲနော်တကယ်လို့ကွက်တီလေးဖြတ်ချင်တယ်ရှည်တဲ့ကျိုးလေးတွေဖြတ်ထုတ်လိုက်လို့ရကဲဆိုရင်ဘာပဲကျန်တယ်ဆိုရင် LED ရဲ့နော်အနှုတ်ငုတ်နော် LED ရဲ့အနှုတ်ငုတ်ကိုလည်းကျွန်တော်ဒီအဖြူရောင်ကျိုးလေးနဲ့နော်ဆက်ပါမယ်ဝါကျူးလေးတွေကတော့ခဲလေးရင်ကျွေးပြီးမှတို့ရကောင်းမှာနော်ကဲ LED ရဲ့ဒါကအနှုတ်ငုတ်ပါနော် LED ရဲ့အနှုတ်ငုတ်ကို transistor ရဲ့ emitter နဲ့ဆက်မှာပါနော်ဒီမှာကျွန်တော်ကမမှီလို့ဝါယာကျိုးလေးနဲ့ဆက်တာဖြစ်ပါတယ်ပြီးရင်အဲ့ဒီဝါယာကျိုးအဖြူလေးကြားကိုလည်းကျွန်တော်ဒီတစ်ခုနဲ့တစ်ခုမထိအောင်လို့ပေါ့နော်ဘလို့ပိုက်ကလေးခံလိုက်တာပါပြီးရင်အဲ့ဒီဝါယာကျိုးအဖြူလေးကိုကျွန်တော်တို့ emitter မှာသွားဆက်မှာဖြစ်ပါတယ်နော် transistor ရဲ့ emitter မှာသွားဆက်မှာဖြစ်ပါတယ်emitter ပါဒီ 3.7 battery charger လေးတွေအပြင်မှာလဲဝယ်လို့တော့ရပါတယ်เนาะဒီမှာတော့ကျွန်တော်ကဒီ electronic ဘဟုတုတလေးတွေပေါ့เนาะရစေခြင်းနဲ့စေရနာနဲ့တင်ဆက်ပေးခြင်းတာဖြစ်ပါတယ်เนาะအပြင်မှာဝယ်လို့ပေါ်ပါတယ်နော်ဈေးကတော့ဘယ်လောက်ရှိရတော့သိချာမသိပါဘူးเนาะဆင်ပြီးသားလေးတွေဝယ်လို့ရပါတယ်ဒီမှာကတော့ဗျာကိုယ်တိုင်ဆင်ကြည့်တော့ဘဟုတုတရတာပေါ့เนาะဒါကတော့ဒီတက်ခဲကိုသွားမယ်เนาะအပေါင်းကျူပန်းရောင်ကျူလေးရလဲဒါ power supply ကနေနော်ဓာတ်ရိုက်ဆက်ရမှာဖြစ်ပါတယ်เนาะဒီ power supply နဲ့ဓာတ်ရိုက်ဆက်မဲ့ဟာလေးတွေကဘာရှိမလဲဆိုရင်ခုန collector ကဆက်ထားတဲ့220 ohm ရယ်နောက်2 kilo ohm ရယ်အခုဒီ battery ဘက်သွားမဲ့အပေါင်းကျူရယ်အားလုံးကဒါ supply နဲ့ဓာတ်ရိုက်ဆက်မှာဖြစ်ပါတယ်ဒီမှာတော့ကျွန်တော်က USB ကျူလေးအထက်ထဲကိုနော် USB တွေရောက် USB ခေါင်းကိုအသုံးပြုထားတာဖြစ်ပါတယ်အဲ့ဒီထဲမှာအနီရောင်နဲ့အနက်ရောင်ကြိုးလေးသုံးရမှာဖြစ်ပါတယ်နော်ဒီဖုန်းအားသွင်းတဲ့ adapter နဲ့ဆက်လိုက်လို့ရှိရင်အနီရောင်နဲ့အနက်ရောင်လေးတိုင်းကြည့်ရင်5 volt ရှိပါတယ်နော်5 volt လောက်ထွက်ပါတယ်တခါလေးလည်း 5.2 ပေါ့ဗျာနော်အဲ့ဒီဝញ្ញံထွက်ပါတယ်အဲ့ကြတော့အပေါင်းကိုတော့ခဏက battery ရဲ့အပေါင်းဓာတ်ရိုက်ဆက်ပါတယ်အနှုတ်ကျိုးကတော့ကျွန်တော်တို့ emitter ပေါ့နော် transistor ရဲ့ emitter အကုန်လုံးပေါင်းဆက်ပြီးသားဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဆင်တဲ့အပိုင်းဒါပြီးသွားပါပြီเนาะဆင်တဲ့အပိုင်းပြီးပြီဆိုတော့ဒီဝါကျိုးလေးတွေကအလွယ်တကူပြုတ်မထွက်အောင်ရဒီ LED လေးတွေလည်းငြိမ်းနေအောင်ပေါ့ဗျာကျွန်တော်ငြိမ်းအောင်လို့ကျွန်တော်ကော်လေးနဲ့ကော်ချောင်းလေးနဲ့ကတ်လိုက်တာဖြစ်ပါတယ်ပြီးရင်ဒီ USB ကျိုးလေးပေါ့နော် USB ကျိုးလေးကလည်းဒီတိုင်းဆိုရင်
mà đó là sao xoay biểu thuật đó mà số lượng đủ lại cho nó cổ lên nè cổ lên nè cả lại tập sẽ bảo đấy rồi là biểu mà thuật đó cái cô ra lâu chỉ lo xem mà bây giờ xiên đấy vì miếng này mà đấy nó à bây giờ alo ta sẽ xem lại băng đi nó bị đọa vào đi nó alo lo cú vào nó bà mà lấy sai cái mà sâu bảo nó ta sẽ sai cái xem lại băng bị đọa vào đi nó ta rồi chú hong lên này nó bây giờ đó USB này thì adapter đó cô xí đấy nó phong adapter chạy tới hàng này thẹt luôn rồi ya vào đấy ampereများhàng này rồi nó a này bố miếng nào bảo bây giờ miếng nào bảo nó tôi ai lu power point lại tận này thì xây dựng liền anh dựng liền lên này mà nó LED mi lâu nó long lên này mà chấp vào đấy bây giờ cho nó đặt cái li sang chỉ vào mấy ta 3.7 volt đặt cái vào cho nó thì mà nó đông thà nó này trang này bị một nó đặt cái thì mà 2.79 2.8 vào nó 2.8 volt vừa xí vào nó tu à tuần chỉ mà chấp vào đấy bây giờ đó adapter liu thì bảo vào có mà tập vào mấy ta lại thì hoa yang liu mà đó là xây yang li này anh yang li mi thì nó long lên này mà nó tôi mà biết mà chen ai mi yang li mi long li nó long số long thì anh yang yo xây yang li lên này mà phải bảo đấy biết đó vì sao mà anh yang li mấy vì đó xây yang li về lên này ta biết đó là phải bảo nó ta sẽ tuần này vào vì nên là sao mà vậy nó cho nó thì về chuyện biết đó là hà lý là mà mấy lại mà số cho nó video là trang dài thà là phải bảo đấy nó cái đó là tí không bị đó xong gì bị vào nó cho nó áp gì đó là chuyện này mà mấy lại mà số vào cho nó tôi ấy thì phone camera mi long li bỏ thao lại ai lười li biang đó khả năng này ai lười li biang lên ai lên mong thì hoa cho mà hậu biển nó camera cái mi long một thế lâu lại rồi xem tụi mong đó ai lười li chết rồi cho nó lấy là để chăm mà tiêu nó camera lấy đây mà có màu phong đi này rồi tuần này đã biết đó vậy nó biết đó ấy xây dựng mấy gì về lên này mà anh dựng liền cho nó mấy đó mà phải bảo nó rồi biết đó vậy nó giờ đó anh như là mình show thuê vào sao cái nó luôn lại lâu chỉ lo ya mà lo thêm mà đấy xem biết là gì mấy lo ya nó biết vì sao nó cái hà lý spring lý xí về của nó xoay thâu lại mấy lâu nó long biển lên làm mà nó đã khép show lại lo xem mấy lâu nó long biển lên mà nó giờ đó đã khép đi bao lâu xí đoàiเลยbiểnတိုင်းကြည့်ပါမယ်နော်အဲဒီမှာ 4.25 4.24 ပေါ့ဗျာနော်အဲကျ4 volt ကျော်လောက်ပေါ့နော်အဲကျတော့4 volt လောက်ရှိသွားပြီဆိုရင်ဒါအားပြည့်သွားပါနော်သုံးလို့ရပါဘူးနော်4ကျော်လေးပေါ့နော်ဒါဆိုအားပြည့်သွားပါပြီအားလုံးအဆင်ပြေပါတယ်နော်ခုလိုကြည့်ရှုအားပေးကြကြတယ်နော်မိတ်ဆွေငယ်ချင်းညီကိုမောင်နှမများအားလုံးကိုအထူးကျေးဇူးတင်ပါတယ်နောက်မှလည်းကျွန်တော်ဒီစိတ်ဝင်စားစရာကောင်းမယ်နော်အကျိုးရှိစေမယ့်ဗီဒီယိုလေးတွေကိုဆက်လက်တင်ပြပေးသွားမှာဖြစ်ပါတယ်အားလုံးကိုယ်စိတ်နှဖျားကျန်းမာချမ်းသာကြပါစေခင်ဗျာ